ဒီနိုင်ခလရှင်တဲ့ကိုဝင်လာရင်တော့အသက်ဆန်းတွေကိုအများအားဖြင့် try လုပ်ချင်နေတာကတော့ယောဂါတစ်ခုဖြစ်နေတာပဲ။သူများရဲ့ collection ထဲအနိုင်တွေကိုတည်ယူရတဲ့ဒီတန်တရားထဲမှာရေနစ်နေတယ်။အသက်တွေတိုင်းအဟောင်းမေးတယ်ဆိုတော့မကောင်းတဲ့ချက်ကိုတော့ကျွန်တော်တော်ပြင်ယူရမယ်။ဒါကြောင့်မလို့လဲကျွန်တော်လာမယ့်2024ခုနှစ်မှာတော့ကျွန်တော်ရဲ့နိုင် collection ကို slim down လုပ်ဖို့စဉ်းစားနေတာအမှန်ပဲ။အရင်ဆုံးတော့ကျွန်တော် True the Pelagos လေးရဲ့အရာတာကိုခန်းစားခြင်းတော့အဲ့ဒီစည်းကမ်းကိုချပြီးတော့ဘလို့လို့ရမလဲဆိုပြီးတော့ကျွန်တော်စဉ်းစားခဲ့တယ်။ဒါနဲ့ကျွန်တော်နိုင် collection ထဲကဒီ Tudor Plagos က replace လုပ်နိုင်မဲ့နိုင်ကိုကျွန်တော်ရှာတော့နှလုံးတော့တွေ့တယ်။ Tudor Black Bay 58နဲ့ Omega Sea Master 2254A ကျွန်တော်ကျန်တဲ့အခြား dive watch တွေကြတော့ဈေးတန်းကထုတ်လိုက်ရင်ဒီ Tudor Plagos ကိုမှီဖို့တော်တော်လေးကိုဈေးလိုက်ဝယ်ရမယ်ဖြစ်တဲ့တော့ဒီနှလုံးကိုပဲကျွန်တော်ရွေးလိုက်ပါတယ်။2254ကိုထုတ်ဖို့အချိန်ချင်းစဉ်းစားခဲ့ပေမဲ့ကျွန်တော်ပြန်လိုချင်ခဲ့ရင် new vintage ဖြစ်လို့ဒီလိုကောင်းတဲ့ condition ကိုတော်တော်ရှာခတ်မှာဆိုတော့ Tudor Black Bay 58ကိုပဲကျွန်တော်ရောင်းပြီးတော့အရသာတက်ကိုခန်းစားဖို့ကျွန်တော်ဆုံးဖြတ်ခဲ့လိုက်တယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ဒန်နီပါ။ကျွန်တော်ဒီ Plagos လေးကိုဘာကြောင့်မလို့ဝယ်ဖို့ဆုံးဖြတ်လိုက်လဲဆိုတာကိုနည်းနည်းလေး analyze လုပ်ပြပါမယ်။ Vintage Tudor Submariner တွေကိုကျွန်တော်အရန်လိုချင်မိခဲ့တယ်။အခုလဲ Vintage Tudor Sub တွေကတော့ကျွန်တော်ရဲ့ Grey လို့ပဲပြောလို့ရမယ်။Tudor Submariner အချို့ကို US Navy တို့ French Navy တို့ Canadian Navy တွေကသူတို့ရဲ့ troops တွေမှာကျန်ကျန်တန်တန်သုံးနိုင်အောင်လို့ရွေးချယ်ခဲ့တဲ့နိုင်တွေထဲမှာ Tudor Submariner ဆိုတဲ့နိုင်လေးပါပါတယ် Rolex ရဲ့ရေလုံပြီးအကျန်းခံတဲ့ Oyster case တွေနဲ့အထက်မှာသုံးထားတဲ့ set ကတော့ off the shelf ETA set တွေကိုသုံးထားတော့ Rolex ရဲ့ build quality နဲ့ဈေးတန်းက Rolex တဲ့အများကြီးတက်တာလို့ military တွေကသူတို့ issue လုပ်ဖို့ရွေးချယ်ခဲ့တာဖြစ်ပါတယ်ဒီလို military issue လုပ်ခဲ့တဲ့ Tudor Subs တွေအရန်ကို iconic ဖြစ်တယ်။အခြားနိုင်တွေနဲ့လည်းကွဲထွက်နေတာပဲ။ဘာကြောင့်လဲဆိုတော့သူတို့ရဲ့ signature square hour markers တွေနဲ့ snowflake handsets တွေကြောင့်မလို့သူတို့နိုင်ရဲ့ design ကအရန်ကို rugged ဖြစ်တယ်။ဒီနိုင်တွေကိုလိုချင်တော့လိုက်ရှာတော့ Tudor Subs ဈေးတွေက Rolex Submariner ဈေးတန်းနီးနီးပါပဲ။ပြီးတော့အဝေးကနေ online ကနေပဲကြည့်ပြီးတော့ဝယ်ရတာဖြစ်တဲ့အတွက် 100%original ဖြစ်တယ်မဖြစ်ဘူးဆိုတာ seller ရဲ့စကားပေါ်မှာပဲယုံကြည်မှုတစ်ခုနဲ့ဝယ်ရဖြစ်လို့ Tudor Subs ကိုဝယ်ဖို့အခြေအနေမပေးခဲ့ပါဘူးဒါနဲ့ကျွန်တော် second best option တွေကလိုက်ရှာတာပေါ့ဒီလို indices လေးတွေနဲ့ Tudor ကနောက်ဆုံး release လုပ်ထားတဲ့ Pelagos 39လေးရှိတယ်နောက်ပြီးတော့ Tudor Black Bay 58ထဲမှာ925နဲ့ထုတ်ထားတဲ့ taupe dial color လေးပေါ့အဲ့ color လေးက snowflake blocky indices တွေမပါပဲမဲ့လဲ taupe bezel color နဲ့ dial ကvintage look ပုံစံနည်းနည်းရပြီးတော့ patina ဖြစ်သွားတဲ့ဒီလို Tudor Subs တွေက bezel နဲ့ dial က patina ဖြစ်သွားတဲ့အယောင်နဲ့တော်တော်လေးကိုတူတယ်။နောက်တစ်ခုကတော့ original Plagos 42တွေကရွေးချယ်စရာဒီလိုအပြာရောင်နဲ့အမဲရောင်ကိုနှစ်မျိုးရှိပါ left hand drive နဲ့ဒီလိုတမယိုကျ right hand drive ရှိပါတယ်။နောက်ထပ်ရွေးချယ်စရာကတော့ Tudor Plagos FXD တွေကအယောင်နှစ်မျိုးနဲ့ရွေးလို့ရပါတယ်။ဒီရွေးစရာအများကြီးတဲ့ကအားလုံးကိုတေချာလေးလာပြီးတော့ unique အဖြစ်ဆုံးတွေကရွေးဖို့ဆုံးဖြတ်လိုက်တယ်။ခုနကပြောသွားတဲ့ model 4မျိုးစလုံးက size အားဖြင့်ဆိုရင် 39mm နဲ့ 42mm ဆိုပြီးတော့နှစ်မျိုးခွဲလိုက်လို့ရပါတယ်။ Black Bay 58ကို Sterling Silver နဲ့လုပ်ထားတဲ့ဟာနဲ့ Pelagos 39က compact size ဖြစ်ပြီးတော့ကြီးကြီးလေးလေးလေးပေါ့။ကျန်တဲ့ Pelagos FXD နဲ့အရင် Pelagos 42mm တွေကတော့ full size ပေါ့။case thickness ကတော့ Pelagos 42တွေကလွဲလို့ကျန်တဲ့ model တွေအကုန်လုံးက 11-12mm လောက်ပဲအထူးရှိတယ်ဒီ Pelagos left hand drive နဲ့ဒါမှန် Pelagos တွေကတော့ case thickness က 14.5mm ရှိပြီးတော့နည်းနည်းလေးပိုပြီးတော့ bulky ဖြစ်တာပေါ့ဒါပေမဲ့ဒီလို bulky ဖြစ်တာက specs မှာတော့တော်တော်ပိုကောင်းသွားတယ်ကျန်တဲ့ model တွေကတော့ 200m water resistant ပဲရပြီးတော့ဒီ Pelagos လက်ဟောင်းမူရင်းကတော့ 500m water resistant ရပါတယ်helium escape valve လည်းပါသွားတယ်ဆိုတော့ဒီနေရာမှာတော့ Pelagos လက်ဟောင်းကတော့ပို့ပြီးတော့အမှတ်ပူရတာပေါ့ case size က 39mm ကို 42mm ကိုကျွန်တော်လက်ရှိမှာတိတ်ပြီးတော့မရွေးဘူးဆိုတော့ဘာလာလာကျွန်တော်တောင်းပါတယ်ဆက်ပြီး analyze လုပ်ရအောင် case material ကတော့925 black bay 58ကလွဲလို့ကျန်တဲ့ model အားလုံးကထိုက်ထန်နေမှုတုံးထားတာဖြစ်ပါတယ်925ရဲ့ taupe dial ကတော့အယောင်လေးအရန်ကြိုက်ခဲ့ပေမဲ့ကျွန်တော်ကနေနေပို့ပြီးတော့ two look လိုချင်တော့ဒီ Black Bay 58ရဲ့ dial ကြောင့်မလို့ကျွန်တော်ပယ်လိုက်ပါတယ်။ဒါနဲ့ Pelagos 39နဲ့ FXD နဲ့မူလလက်ဟောင်း 42mm Pelagos ပဲကြာမာတော့တယ်။ Pelagos 39ကနောက်ဆုံးထွက်ထားပြီးတော့ hype အရန်ဖြစ်နေတော့မယ်။
တခြားလေးလာကြည့်ရောဒါလေးက matte black လို့ပြောပေးမယ်လဲအချို့ reviewers တွေက long term review မှာတော့ဒါက gradient နည်းနည်းပါပြီးတော့ Pelagos လက်ဟောင်းနဲ့ရှင်တော့နည်းနည်းလေးပို့ပြီးတော့ shiny ဖြစ်တယ်လို့လေးလာတုံးတက်လိုက်ရစိတ်ထဲမှာ full size ကိုပဲပို့ပြီးတော့အတာသွားတယ်ဒါနဲ့ရွေးချယ်စရာ FXC နဲ့မူလလက်ဟောင်းပဲကျန်တော့တယ် FXC ရောမူလလက်ဟောင်းရောနှစ်ခုစလုံးကတော့အရန်ကိုရွေးချယ်ရခက်တဲ့အခြေအနေရောက်သွားတယ်ခုနပြောထားတဲ့ point ကိုပြန်စဉ်းစားလိုက်တော့ FXD က200 meter water resistant နဲ့ဒီ Pelagos လက်ဟောင်းကတော့500 meter ထိ water resistant ရတယ်ဆိုတော့အဲ့ဒီအချက်ကြောင့်ရင်နောက်ပြီးတော့ FXD က fixed spring bar တွေပဲတုံးထားတော့ NATO တို့မဟုတ်သူပေးလာတဲ့ original rubber strap နဲ့ straps တွေအရန်ရွေးမှာဆိုတော့ strap pairing လို့ဖို့ကတော်တော်လေးကို limit ဖြစ်သွားမှာကျွန်တော်က NATO နဲ့ဝေးရတာကြိုက်ပေမဲ့ bracelet option ရှိထားတော့ပို့ပြီးတော့ကောင်းမယ်ဆိုပြီးတော့Pelagos မူလလက်ဟောင်းကိုပဲရွေးဖြစ်လိုက်တယ်။အဲ့ဒီထဲမှာမှရွေးချယ်စရာ choice 3မျိုးရှိတယ်။ဒီ3ခုထဲမှာတော့ stand out အဖြစ်ဆုံးကတော့ဒီ left hand drive ပဲ။တော်ဒီကနိုင်ရဲ့ဘယ်ဘက်မှာရှိပြီးတော့ loom တွေက bezel ကဒိုင်းမှာဟောကအယောင်က age patina အယောင်နဲ့နိုင်ရဲ့ look က vintage look ရတာပေါ့နော်။ကျန်တဲ့အပြာယောင်နဲ့အနက်ယောင်မှာတုံးထားတဲ့ loom တွေကတော့ဖြူစွတ်နေတာပဲ။ဒါကြောင့်မလို့ဒီ left hand drive model လေးကိုပို့ကျွန်တော်ရွေးဖြစ်သွားဖြစ်ပါတယ်။နောက်ထပ်နည်းနည်းပူဆန်းတာကဒီ left hand drive model မှာပဲ case back မှာ number တွေပါတယ်ဒီ model တွေက limited edition မဟုတ်ပေမဲ့ number edition လို့ပြောလို့ရတယ်ဒီနိုင်ရဲ့ case back မှာ twin ထားတဲ့ number တွေကတော့သူတို့အလုံးကြီးဘယ်လောက်ထိထုတ်ပြီးလဲဆိုတာကိုပြောတာပါကျွန်တော်နိုင်ရဲ့ကတော့2939ခုမြောက်ထုတ်ထားတဲ့နိုင်ရဲ့လေးပေါ့ဒီလို small details လေးတွေကြောင့်မလို့ကျွန်တော်ဒီ left hand drive Pelagos 42ကိုရွေးပြသွားတာပါနိုင်ရဲ့ dimensions တွေအရတော့ 42mm case diameter ရှိပြီးတော့ case thickness က 14.5mm နဲ့ lug to lug က 50mm နဲ့ lug width 22mm ဆိုတော့နိုင်ရဲ့ဝေ့ရနည်းနည်းကြီးမယ်လို့ထင်ရတာပေါ့နိုင်ကိုလက်ပေါ်မှာတင်ကြီးလိုက်တော့ကြီးတော့ကြီးပြီမယ်လေ weight က titanium case နဲ့ bracelet ကြောင့်မလို့လားတော့မသိဘူးနိုင်ရဲ့ wearing experience ကို compact နည်းနည်းဖြစ်သွားတယ် still bulky ဒါပေမဲ့ဝတ်လို့ရပါတယ် bracelet နဲ့ဝေ့ရ feeling ကတော့Rolex Submariner နဲ့တလုံးကိုလက်ပေါ်မှာတင်ထားရတယ်လို့ပဲတော်တော်လေးကို solid ဖြစ်တယ်။ bracelet ကလည်း titanium နဲ့လုပ်ထားပေမဲ့ clasp ကတော့ steel နဲ့တိဆောက်ထားတယ်။ဒီ clasp မှာ Tudor ရဲ့ pioneer ဖြစ်တဲ့ easy adjustment system လည်းပါတယ်။အဆင့်20 30လောက်ထိကို adjustment လုပ်လို့ရတယ်။ adjust လုပ်လို့ရတာမကလိုချင်တဲ့ position ကိုရောက်ရင်ဒီ bracelet ရဲ့အစုံမှာတော့ spring လေးထည့်ထားတော့ gate ဒီနိုင်ကိုဝတ်ထားရင်လက်ပြန်ကနည်းနည်းကြီးလာရဆိုရင်ဒီ spring လေးကတူးလို့တူးလို့ပြီးတော့bracelet ကိုနည်းနည်းပို့ပြီးတော့ stretch လုပ်လို့ရအောင်လုပ်ထားပါတယ် bracelet နဲ့ဝတ်ရတဲ့အခါမှာတော့တခါတလေကြာရင်ဒီ velvet ချမ်းမှာရှိတဲ့ crown ကလက်ကိုလာလာပြီးတော့ dig ဖြစ်နေဘာလို့လဲဆိုတော့ဒီနိုင်ရညာဘက်မှာဝတ်ဖို့အဓိက design လုပ်ထားတာဖြစ်ပါတယ်ကျွန်တော်နိုင်ရဘယ်ဘက်မှာလဲအမြဲဝတ်ဖြစ်ပါတယ် bracelet ရဲ့ weight နဲ့ဆိုတော့နိုင်ကတွိုင်းလာရင်လည်းလက်ကဝတ်ရဲ့အနောက်ဘက်ကိုရောက်ရောက်သွားတော့ဒီ crown ကလက်ပေါ်မှာတော်တော်ပြီးတော့ dig ဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်ဒီနိုင်ကို NATO ကျိုးနဲ့အခြား fabric straps တွေနဲ့ဝတ်တာပုံများပါတယ်။ NATO ကျိုးပေါ်တင်လိုက်ရင် FX ဒီဝတ်နေရတယ်လို့ခံစားရတယ်။တစ်ချက်ခုနှစ်ချက်ပြက်ပေါ့။နိုင်ကဒီလိုပေါ့ပေါ့ပါပါ fabric strap နဲ့ဖြစ်ဖြစ် NATO နဲ့ပဲဖြစ်ဖြစ်ဝတ်ရင်တော့အရန်ကိုပေါ့သွားတယ်။ comfortable အရန်ဖြစ်တယ်။ဒီလို NATO နဲ့ look ကတော့ military vibes ရပြီးတော့အရန်ကိုမိုက်တယ်။ကျွန်တော်ရှာနေတဲ့ military issue လောက်ထားတဲ့ဒါနဲ့နိုင်တွေပုံစံနဲ့ပါပြီးတော့ခက်ဆင်ဆင်ဖြစ်တယ်။ဒီနိုင်မှာပါလာတဲ့ original rubber strap က quality လုံးဝမကြိုက်ဘူးအရန်ကို stiff ဖြစ်ပြီးတော့မားနေတယ်စီကိုတွေတောင်ဒေါ်လာ600လောက်နဲ့သူတို့ရဲ့နိုင်တွေမှာပါလာတဲ့ rubber ကြိုးကဒီထက်အများကြီးပိုကောင်းတယ်နောက်ပြီးတော့ Enlinks က titanium bracelet မှာတုံးထားတဲ့ Enlinks နဲ့ဒီ rubber strap ကိုတွဲတက်ရတယ်ရုပ်ထွက်ကိုကျွန်တော်လုံးဝခံစားလို့မရဘူးဒါကြောင့်မလို့အဲ့ rubber strap ကိုထိဖို့မထိဘူးအထဲမှာတုံးထားတဲ့movement ကလည်း Tudor ရဲ့ in-house 70 hour power reserve ရှိတဲ့ movement ဆိုတော့အခုနောက်ထုတ်တဲ့ Pelagos တွေနဲ့ movement က variation ပဲ꿰တာကျန်တာအကုန်အတူတူပါပဲပြီးတော့ဒီနိုင်ရဲ့ date window က indices တွေနဲ့ blend ဖြစ်နေပြီးတော့ date waves ကလည်း loom plots နဲ့ color တူတော့ symmetry တော်တော်လေးဖြစ်တယ်ဒီနိုင်ရဲ့ looms ကအရန်ကိုမိုက်တယ် bezel မှာလည်း loom ပါတယ်နိုင်ရောကျိုးရော titanium တုံးထားတော့နိုင်ရဲ့ color က steel လိုမျိုး shine ဖြစ်နေတာမဟုတ်ဘဲနဲ့ brush titanium polish လုပ်ထားတော့နိုင်ရဲ့အရောင်ကခဲဘက်ကိုနည်းနည်းပိုတန်းတယ်။ dial နဲ့ bezel မှာရှိတဲ့ matte black နဲ့ yellowish loom color နဲ့ဒီလိုခဲဘက်တန်းတဲ့ titanium color အရန်ကိုလိုက်ဖက်ပါတယ်။ဒါက
ီ color combination ကြောင့်မလို့နိုင်ရဲ့ရုပ်ထွက်ကပိုပြီးတော့ကြွတ်တက်နေတယ်လို့ခံစားရတယ်။ဒီနိုင်ကအရန်ကိုကြည့်ရတာရှင်းပြီးတော့အဝေးကကြည့်တာနဲ့ထင်ပေါ်နေတာပဲ။သုံးထား indices blocks တွေကကြီးကြီးလေးဆိုတော့တော်တော်လေးကို legible ဖြစ်တယ်။ဒီနိုင်ရဲ့ဝေဖန်စရာတစ်ခုပဲရှိတယ်။ဒီနိုင်ရဲ့ case thickness ကိုနည်းနည်းလေးပိုပါပေးနိုင်ပိုကောင်းလိမ့်မယ်။ဒီနိုင်တွေက hype tape မရှိတော့အခုနောက်ထွက်တဲ့ Pelagos 39ထက်ကိုဈေးနည်းနည်းလေးမတိမတာတက်တာတယ်။ဒီ Pelagos 42mm ရဲ့ retail price ကပထမပိုင်းမှာပြောထားတဲ့ကျန်တဲ့နိုင်တွေထက်ဆိုင်ဈေးအကြီးဆုံးပဲဒေါ်လာ 5,000 ဆွန်းဆွန်းတစ်ပတ်လည်းမှရှိတယ်။ကျန်တဲ့နိုင်တွေအကုန်လုံးကဒေါ်လာ 4,100 ကနေပြီးတော့ဒေါ်လာ 4,500 ပတ်ချာလဲလောက်မှာ retail price set လုပ်ထားတယ်။ဒါပေမဲ့ secondary နဲ့ grey market ထဲမှာဆိုရင်တော့ဒီ jewelry အားလုံးကဈေးတိတ်မသိမ်းမင်းလောက်မှရှိပါတယ်။ဒေါ်လာ 2,500 နဲ့ 3,000 တစ်ပတ်လည်းလောက်ဆိုရင်ကောင်းကောင်းရနေပြီ။ဒါကြောင့်မလို့ကျွန်တော်ရဲ့ဆုံးဖြတ်ချက်ကတော့အခုချိန်ထိတော့ကျွန်တော်ကိုယ့်အနေနဲ့ကိုအားရကျေနပ်မိတယ်။ Tudor Black Bay 58ကိုလွမ်းပေမဲ့လည်း Pelagos ရဲ့အာတာချက်တွေနဲ့ဝိရတဲ့မတူတဲ့ feeling ကြောင့်မလို့အခုတော့ဒါလေးနဲ့ပဲကျွန်တော်ကျေနပ်လာအောင်မယ်။နောက်ပိုင်းမှာတော့ဒီဗီဒီယိုထဲမှာပြောသွားခဲ့တဲ့အခြား model တွေကိုတော့အားလုံးဝတ်ဖူးချင်တာတော့အမှန်ပဲ။အဲ့ဒီရွေးထားတဲ့နိုင်တွေအားလုံးတည်းကတစ်ခုခုရွေးဖြစ်တယ်ဆိုရင်တော့မှားမှာမဟုတ်ပါဘူး။အားလုံးရဲ့ဒီဗီဒီယိုလေး enjoy ဖြစ်မယ်ထင်ပါတယ်။ကျေးဇူးတင်ပါတယ်။